အားလုံးပဲမင်္ဂလာပါဗျ။မတွေ့ရရလဲတော်တော်လေးကြာသွားပြီဗောနော်။အာကျွန်တော်ကိုချက်ပေါက်ကနေပြီးလာမေးတတ်တာလေးတွေရယ်။တော်ထူးထူးဆန်းဆန်းကြမ်းခုရှိကိုကစားကွက်တွေကစားနိုင်သွားတဲ့လူ3ရောက်လောက်ရှိကြဗောနော်။အဲ့ဒါကဂျူးဂျူးကနေပဲကြည့်ပြီးတော့လေ့လာနေတဲ့ဒီကိုလေးတွေဗောနော်။နားမလည်သေးတဲ့လူတွေလည်းရှိတယ်ဗောနော်။အဲ့တော့ကျွန်တော်တို့ဒီပညာတစ်ခုကတော့ကျွန်တော်တို့ကြောင်းတက်တူလို့ပေါ့နော်စာတော်တဲ့လူရဲ့စီလို့စာညံ့တဲ့လူရဲ့စီရောအဲ့လိုပဲဖြတ်လို့ညံကောင်းတဲ့လူကတော့မြန်မြန်နားလည်သွားတာပေါ့နော်ဖြတ်လို့ညံသိပ်မကောင်းတဲ့လူကတော့နားလည်ရနေနောက်ကျတယ်ပေါ့နော်အဲ့တော့ကိုယ်ကတက်ပြီးတော့နားမလည်ဆိုသူများတွေပို့ပြီးတော့ကြိုးစားလိုက်ပေါ့နော်အဲ့ဒါဆိုလို့ရှိရင်တော့ပို့ပြီးတော့နိုင်လိုက်မှာပေါ့နော်ဒီခေါ်โอเคအဲ့တော့ဒီနေ့အဲကျွန်တော်မိလာတာလေးနည်းနည်းဖြေပေးမယ်ပေါ့နော်အဲကျွန်တော် channel ဖွင့်လာတာအခုဆိုလို့ရှင်10လပြည့်ပါပြီပေါ့နော်10လပြည့်သွားပြီအဲ10လပြည့်သွားတဲ့အချိန်မှာမှရှေ့ကကစားနိုင်သွားတယ်ကြောက်ခွင့်ရှိကစားနိုင်သွားတဲ့ညီကိုလေးတယောက်ဆိုလို့ရှင်သူ6လ8လတော့သူနေ့တိုင်းလေ့ကျင့်နေပေါ့နော်နေ့လေ့ကျင့်တာအခုကောင်းကစားနိုင်သွားပြီပေါ့နော်ကြာပန်းခွင့်ရှိကစားပဲကြာပန်းခွင့်ရှိကိုကစားကွက်ကကြာတော့ကျွန်တော်တို့ကဖေးကိုတာမဟုတ်ဘူးလိန်ပြီးတော့ရိုက်တာမဟုတ်ဘူးအဲ့တော့ကောင်းကောင်းကစားနိုင်တယ်ဆိုရင်ဘယ်ဝိုင်းမှာဖြစ်ဖြစ်သွားပြီးတော့ကစားလို့ရတယ်ပေါ့နော်ကိုနားလည်သွားလို့ရှိရင်ပေါ့နော်အဲ့တော့သူ့မှာပုံသင်နည်းမရှိပါဘူးကိုယ့်ရဲ့ဖြတ်ထုတ်ဉာဏ်နဲ့ကိုတောင်းရမှာပါကျွန်တော်တို့ကကျွန်တော်က YouTube မှာအခြေခံသဘောတရားနဲ့အာဘာတွေလိုအပ်တယ်ဘယ်လိုမျိုးလုပ်သင့်တယ်ဆိုတော့ပဲကျွန်တော်ကရှင်းပြထားတာပေါ့နော်အဲ့ဒါကိုကျွန်တော်ဖြတ်ထုတ်ဉာဏ်တောင်းရမှာပေါ့နော်အခုမရတဲ့လူတွေကဘာကြောင့်မရလဲဆိုတော့ကျွန်တော်ပြမှာပေါ့နော်သူကကျွန်တော်တို့ကဖဲပိုင်းလိုက်တဲ့ခါမှာလူမျိုးဖဲကြည့်ပိုင်းလိုက်တယ်ဥပမာကိုတရက်တွေ့အဲ့တော့အဲ့ဒီတရက်တွေ့ပဲသူတို့ကယူတာပါအဲ့မှာပြဿနာပဲညီကတော့တရက်တွေ့ယူရင်တရက်ပဲရမှာအဲ့တရက်တွေ့ယူတယ်ကလပ်ပဲတစ်ချက်ထိုးတယ်ဟုတ်ပြီနော်ပါထုတယ်တရက်ပဲရှိတယ်ပုံမှာဟုတ်ပြီနော်ဒီမှာကိုခုနယူလိုက်တဲ့ကိုတရက်ဒါငါကိုတော့သူ့မှာရှိနေတရက်ပေါ့နော်ဒါကျွန်တော်ရှိမှမသိဘူးပေါ့နော်မသိတဲ့အချိန်ဒီမှာယူရတယ်ဒီမှာသူ့ရဲ့ပုံမှာကိုတရက်ပဲရှိတယ်ဟုတ်လားโอเคနောက်တစ်ခေါက်ထပ်ပိုင်းနေတရက်ပဲထည့်ယူတယ်ဟုတ်ပြီနော်ဘာလို့တရက်ထည့်ယူရလဲကျွန်တော်ရှင်းပါရှစ်တရက်တူယူလိုက်တယ်ဒီမှာခွန်ရှိတယ်ခွန်လည်းယူလို့ရတယ်ဟုတ်ပြီနော်အဲ့လိုမျိုးတွေမယူဘူးသူကတရက်ပဲယူတာတရက်ပဲယူတော့ကလပ်ပန်၄ခါထူတော့၄ရက်ပဲရှိမှာ၅ခါထူ၅ရက်ပဲထူရှိမှာဆယ်ရက်လို့ရှိရင်ဆယ်ခါကလပ်ပန်ထိုင်ထူနေထိုင်ထူမှရမယ်အဲ့ဒါဆိုလို့ရှိရင်ဝိုင်းနဲ့ဘာမှကိုယ်ဆောက်နေမှာမဟုတ်ဘူးနော်ဝိုင်းထဲမှာတစ်ချက်နှစ်ချက်ပဲကလပ်ပန်ထူရတယ်အဲ့တစ်ချက်နှစ်ချက်ပဲကလပ်ပန်ထူလို့ရတဲ့အနေအထားမှာကျွန်တော်တို့ကဘာလို့ရလဲဆိုတော့ဖဲကိုကြည့်ပြီးတော့ကိုမှတ်နိုင်တယ်လို့အရွက်ကိုမှတ်မှာပေါ့နော်ကိုဘယ်နည်းမှတ်နိုင်လဲကျွန်တော်တို့ဒီမှာကြည့်လိုက်မယ်ဟုတ်ပြီနော်ကိုတရက်တွေ့ပြီကိုတရက်တွေ့ပြီးတော့ကြားထဲမှာ၄ရက်ချပြီးတဲ့အချိန်မှာ၈တရက်ထပ်တွေ့ပြီဟုတ်ပြီနော်နောက်တရက်ချမှာ၈တရက်ထပ်တွေ့ပြီဒါဆိုကျွန်တော်တို့3ရက်ရှိရဲ့ဒီမှာအဲ့ဒီကြားထဲမှာအပေါ်က2ရက်ချ၈ရက်ချရဲ့အောက်မှာ၄ရက်ချပြီးတော့ကိုတရက်ရှိသေးတယ်ဆိုတော့ကျွန်တော်တို့သိတယ်ဟုတ်ပြီနော်အဲ့တော့အဲ့ကောင်ကလပ်ပဲတစ်ချက်ထိုးလိုက်ပြီးတော့ခါမှာခုနကြည့်ရတဲ့ကိုတရက်၄ရက်ချဆိုတော့5ရက်ပြီးလို့ရှိရင်၈တရက်2ရက်ချပြီးတော့၈တရက်ဆိုတော့အဲ့မှာပဲကျွန်တော်တို့ဖဲ6ရက်ရှိတယ်ဟုတ်ပြီနော်6ရက်ရှိရင်နောက်ထပ်ညာဘက်ဒီညာဘက်လက်ကနေတော့ဝင်လာတဲ့ဖဲနောက်ထပ်6ရက်နဲ့ဆိုလို့ရှိရင်18ရက်တောင်ရှိရပုံမှာအဲ့18ရက်ဖဲကိုကျွန်တော်တို့ပြန်ပြီးစဉ်းစားပြောမှဆိုတင်ညာတပုတ်တွတ်တယ်လို့ပဲအဲ့တော့ခေါင်းတုံးမဲ့နဲ့ကျွန်တော်တို့ကကလပ်ပင်းနဲ့လှစ်ပတ်ထိုးလို့မရဘူးဗျဟုတ်ပြီနော်အဲ့တော့ခေါင်းနဲ့တော့တုံးရမှာနော်ခေါင်းနဲ့တုံးမှအဆင်ပြေမှာဒါဆိုခုန4ရက်ချတဲ့ကိုကျွန်တော်တို့ဖဲရောကညာဘက်လက်က3ရက်ထပ်ဝင်မှာကြားတယ်တော့တုံးဝင်တော့9ရက်ချဖြစ်နေတယ်ဟုတ်ပြီနော်ခုနှစ်ချားဖြစ်နေဆိုတော့ကျွန်တော်တို့ဒီမှာကြည့်လိုက်တာနဲ့အဲ့ဒီ9ရက်ချားထဲမှာခွဖဲရော9ရက်ရှိရဲဆိုတော့ကျွန်တော်တို့သိနေရ။ဟုတ်ပြီနော်။ဟုတ်ပြီနော်ပုံမှန်လေးပဲ။အဲ့တော့ပုံမှန်ဘယ်တစ်ချက်ညာတစ်ချက်ထုံးမဆိုရင်ခုနှစ်ချားဖြစ်သွားလိုက်ပြီ။ချားထဲမှာခုနှစ်ရက်ရောချားလို့မရအောင်ကျွန်တော်တို့ကဒီချက်ဘက်ခုချုပ်ကစားခွက်က9ရက်နေစပြီးတော့အဲ့ဒီအထက်ကိုဆော့လို့ရတယ်။သူ့ရဲ့ပုံတင်ပြီးသွားတာကအခြေခံဆိုလို့ရှိရင်တော့ကလားတစ်ချက်ကနေတစ်ချက်ပေါ့နော်။အဲ့ဒီအခြေခံနဲ့နည်းနည်းမြင်ပါဆိုလို့ရှိရင်3ရက်ချားလို့ရတယ်။3ရက်ချားပြီးတော့ထည့်ထားတယ်။အဲ့တော့ငါးရင်ရဲ့အောက်ကိုရောက်သွားပြီဆိုရင်ဒီကစားခွက်ကတုံးလုံးအဆင်မပြေတော့ဘူး။ငါးရင်နေပြီးတော့ငါးရင်ရထပ်မှဆိုရင်အဆင်ပြေ။အဲ့တော့ကျွန်တော်ကလပ်ပန်ထုတ်လိုက်တဲ့အချက်လေးကိုကျွန်တော်ကြည့်ကြည့်လိုက်မယ်။ဟုတ်ပြီနော်။အဲ့တော့ကိုယ့်လက်ကထိန်းထားရမယ်။ခုနကလိုဂျားထဲမှာ9ရက်မဖြစ်တော့အောင်ထိန်းထားရမယ်။ကျွန်တော်ကြည့်လိုက်မယ်။ဟုတ်ပြီနော်။ဒီမှာ7ရက်ဆို7ရက်ပြီးကလား2ရက်9ရက်သွားပြီ။ဟို9ရက်ပါမယ်။7ရက်ပါမယ်။9ပါမယ်။10ပါ။နော်။3ရက်ကျော်လို့မရဘူးဗျာ။ရှင်းရှင်းပြောရအောင်။နော်။2ရက်ပြီးမှ9ရက်ထပ်လာပြီလား။ဟော9ရက်မကလား2ရက်10ရက်3ရက်နော်ဒါဆိုအပေါ်မှာကျွန်တော်တို့ကစားဖို့အတွက်ငိုင်းစား10ရက်ရှိတယ်1 4 6 8 10ပြီးရတယ်ဒါလေးတွေကဆွဲဖက်လေးဟုတ်ပြီနော်တကယ်လို့ညီကိုက2ပေါက်လဲကြတယ်ဆိုဆွဲမယ်ဆို3ဆွဲဆွဲမယ်ဆို5ရှိမယ်4ဆွဲဆို6ရှိမယ်ဟုတ်ပြီနော်ဒါဆွဲဖက်လေးโอเค
တက်ကလည်းပဲတစ်ချက်ပဲထိုးတယ်ကျွန်တော်အပေါ်မှာဖဲဆယ်ရက်စီထားပြီးသားပြီအဲ့တော့ကျွန်တော်ကဖဲလေးတွေကိုအဲ့လိုပိုင်းပြီးပြတဲ့အခါကျတော့ကွန်မန့်လာရေးပါတယ်ဖဲတို့အဲ့လိုပိုင်းပြီးပိုင်းမှာဆွေးနေတယ်လောလဲထိုးခံမယ်ဆိုတော့ဟုတ်ပြီနော်နားလေအောင်အော်လူပိန်းသားလေးအောင်ရှင်းပြတာပါဗျာရှင်းရှင်းပြောရင်ဘာလို့လဲဆိုတော့ဗျာကျွန်တော်ကတော့ပြောသလိုပေါ့ចောင်းစာတင်တယ်လို့ပဲဆီယမ်မရှင်းပြလိုက်တဲ့အောင်စာတော်တဲ့កောင်အောင်မနားလေတာសាញ៉ែនកောင်နားမလေဘူးအဲ့တော့សាញ៉ែនកောင်ဘာလို့လဲဘေးနားកောင်မေးရတယ်ဘေးနားកောင်မေးလိုက်တဲ့ခါကျရင်ဘေးနားកောင်ဘယ်လိုရှင်းပြလဲတော့မသိချက်ချင်းနားလေတယ်အဲ့လိုပဲစာကိုးဆိုင်လည်းအဲ့လိုပဲဟိုကောင်လေတန်လေးပဲပြောလိုက်တာကိုဒီကောင်အဖြစ်လွတ်ရတယ်အဖြစ်ကိုတိသွားတယ်အဲ့လိုပုံစံမျိုးပဲကိုနားမလေတဲ့ခါကျလို့ရှင်ကိုနားလေနိုင်တဲ့ဘက်ကနေပြီးတော့စဉ်းစားပုံတော့အဲ့လိုပုံစံမျိုးအဲ့လိုပုံစံမျိုးစဉ်းစားပြီးတော့ကလပန်ထိုးတာကကျွန်တော်တို့ကလိုက်ပြီးတော့တင်ပြီးလို့မြောက်ကိုလက်ကထိန်းထားတဲ့ပုံမှာမူတည်တယ်။အဲ့တော့ကျွန်တော်အစားအသောက်ပြောလီဂျင်မှာလီဂျင်မှာဆိုတော့ကိုလက်ကကလပန်ထိုးကများပြီးလီဂျင်ကလည်းလီဂျင်ကမှန်သွားတဲ့ခါကျလို့ရှင်ဘယ်တရွက်လွတ်လားနှစ်ရွက်လွတ်လားဆိုတော့ကိုလက်ရဲ့ထိန်းချုပ်မှုကမူတည်ရဲ့အတွက်ကြောင့်မလို့အဆင်ပြေ။အဲ့တော့ကျွန်တော်ကတော့မှတ်ခဲ့တဲ့ကိုရဲ့ဂျားထဲမှာဖေးရဲ့လီရွက်ရှိနေတဲ့ခါကျတော့ဘာလို့လဲကျွန်တော်အဲ့ဒီဖေးလီရွက်ကိုကျွန်တော်ဘယ်ဘက်လက်ကနေရွက်ရှင်ဆုံးလွှတ်ချလိုက်တယ်။နော်လွှတ်ချလာပြီးတော့ပွားနေတဲ့ကျွန်တော်ရဲ့အဲ့လီရွက်ကိုတစ်ခါလေးလွှတ်ချလိုက်ပြီးတော့ဟုတ်ပြီနော်အဲ့တော့ကျွန်တော်ကြည့်လိုက်မယ်ဒီမှာနှစ်ရွက်ဟုတ်နော်ဒီမှာလည်းနှစ်ရွက်ဒီမှာလည်းနှစ်ရွက်တွေ့လိုက်နော်နှစ်ရွက်နှစ်ရွက်နှစ်ရွက်တွေ့ပြီအဲထိန်းလာတာဟုတ်နော်ပြီးတော့မှကိုတရွက်တစ်ချင်းတွေ့ချင်းလဲတရွက်ချင်းဒီလိုဟုတ်နော်နှစ်ရွက်ချင်းတွေ့ချင်းလဲနှစ်ရွက်ချင်းကိုလက်ကတရွက်လို့မလားနှစ်ရွက်လို့မလားဆိုတာကကိုရဲ့လက်ပုံမှန်မူတည်ရဲ့တွေ့တဲ့ကြောင့်ကျွန်တော်လည်းသင်ပြီးလို့မရပုံသင်နည်းဖော်မြူလာကိုပဲကျွန်တော်တို့သင်ပြီးလိုက်တာဟုတ်နော်အဲ့တော့ခုနကပြောလိုက်တဲ့နော်ကဏ္ဍတရွက်ကလားတရွက်ဆိုရင်တော့ကျွန်တော်တို့ကအကုန်လုံးခွစ်ကိုကြာမှာကျင်းနေတယ်ဘလူးပဲချူချူဘလူးပဲဖက်ဖက်ကောလုံးခွန်ရှိကိုပဲဖြစ်မှာဒါပေမဲ့ကျွန်တော်တို့အကုန်လုံးခွန်ရှိကိုမဖြစ်စေချင်ဘူးဝိုင်းနေအောင်နေလဲနိုင်ကျင်နေကိုလည်းမဆုံးချင်ဘူးဘလို့ဆော့တော့ကျွန်တော်ဆော့တော့ကျွန်တော်အရင်ပဲကိုကြနေပြီးတော့ကျွန်တဲ့အရင်ကိုစားနေတယ်ဝိုင်းနေမှာအဲ့လိုမျိုးဖြစ်နိုင်ပါမလားလုံးဝမဖြစ်နိုင်ဘူးမှန်ပါတယ်ဒါကတော့ကျွန်တော်ပြောမှမဟုတ်ဗီဒီယိုဖိုင်ကြည့်နေတဲ့လူတိုင်းတော်တော်များများသိဒါဆိုလို့ရှိရင်နိုင်အောင်ဘလူကစားသွားလဲโอเคကျွန်တော်ပြဒါကျွန်တော်တို့ဂျားထဲမှာအစားထိုးရတဲ့တုံဖဲ့ဖဲ့တုံရဲ့ကျွန်တဲ့နှစ်အိမ်ကကိုရှိကိုကြမယ်နဲ့ဟုတ်ပြီနော်ဂျားရက်တုံရရှိကိုမဟုတ်တယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကနိုင်အောင်ကစားခြင်းနဲ့မရှုံးလဲမရှုံးခြင်းဘူးအော်ကျွန်တော်ပြောလိုက်တော့ကကြတော့ဒီကစားပွဲကတည်ရင်နဲ့အနိုင်ပဲရှိတယ်ပြောတယ်ကျွန်တော်တို့ကစားတော့တည်ရင်နဲ့အရှုံးဖြစ်နေတယ်အဲ့လိုပုံစံမျိုးဖြစ်နေတဲ့အခါကျတော့ဘာကြောင့်တည်ရင်အရှုံးဖြစ်ရလဲကျွန်တော်ပြောမလို့အဲ့တော့ကျွန်တော်ဖဲဆင်တဲ့အခါမှာ6ခွန်8လို့မဟုတ်8ခွန်9 8ခွန်9 6ခွန်8အဲ့လိုမျိုးစီလိုက်တယ်ဟုတ်ပြီနော်အဲ့လိုမျိုးစီလိုက်တဲ့အခါမှာကျွန်တော်တို့ဘာသာဖြစ်လဲဆိုလို့ရှိရင်ကိုရှိကိုမကြောက်ဘူးဆိုလို့ရှင်ဝိုင်းနေအောင်တင်ကိုကိုးသွားကြမယ်ပြီးရင်ချာအချားဖဲတစ်ခုတို့ကြမယ်ပြီးရင်ရှစ်တင်ပါမယ်ကျွန်တော်တို့အင်ကိုအချားဖဲတစ်ခုလာကြမယ်ပေါ့နော်ဥပမာပြောတာဟုတ်ပြီနော်ဒါဆိုလို့ရှင်ဒါဥပမာဒီဖဲနှစ်ကဒါရှစ်နဲ့ကိုးနေပေါ့နော်ဒါမဟုတ်ကိုးပဲထားလိုက်ပေါ့ဒိုနေပေါ့နော်ဒိုနေပါမယ်အဲ့တော့ဂျားထဲမှာကျွန်တော်တို့ထည့်ထားတဲ့ဖဲက3ပေါက်လို့4ပေါက်လို့5ပေါက်လို့ဒါပဲရှိမယ်အဲ့ဒီအချိန်မှာကျွန်တော်တို့ဆွဲဖဲကိုသုံးတယ်နော်ဆွဲဖဲကိုသုံးတဲ့ခါကျတော့ကျွန်တော်တို့ကနောက်ဖဲနဲ့ကောင်းပါတယ်မတူရင်တော့ကျွန်တော်တို့က6ခွန်တော့သွားတယ်6ခွန်တော့သွားတယ်ဆိုတော့ကျွန်တော်တို့ဒီအိမ်ကိုနိုင်ပြီအဲ့တော့တည်ကြီးဖြစ်သွားပြီဟုတ်ပြီနော်တည်ကြီးဖြစ်သွားပြီအဲ့ဒီအကဲလို့များကျွန်တော်တို့တန်းပြီးတော့ဒူကြတယ်ဆိုလို့ရှိရင်ဒီကောင်တွေကနောက်တူပဲဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကအကုန်လုံးနိုင်ပြီကိုရှိနေတယ်ဆိုရင်တော့ဒီကိုတော့မနိုင်ဘူးကျွန်တော်၈လောက်ပဲရှိရဆိုလို့ရှိရင်အဲ့လိုမျိုးကစားတာအဲ့တော့ကို၈ခွန်အဲ့လိုမျိုးတက်စီလို့မရဘူးဒါမှမဟုတ်ဒူကို၈ခွန်လွယ်ပဲလို့ဆိုရင်ဒူခွန်ဒူအဲ့လိုမျိုးစီလဲတာအဲ့ဒီမှာမှကျွန်တော်တို့ကကိုလည်းကျွန်တော်ဟိုအရင်တော့ရှေ့ရဗီဒီယိုတုံးဖို့ပြောင်းမှလာမသိကျွန်တော်ထည့်ပြူတယ်ထည့်ပြောဘူးတယ်ပေါ့နော်ကျွန်တော်ကစားတဲ့ခါမှာကိုကြဖို့ကိုကိုတိန်မဲတုံးတယ်လို့ပြောဘူးတယ်ကိုတိန်မဲတုံးတယ်ဆိုတော့ကကိုကြမဲ့ဖြစ်နိုင်ချေတိန်စာပဲထည့်ထားတယ်အဲ့တော့ဘာသာတိန်စာပဲထည့်ထားလဲဆိုလို့ရှင်နှိမ်စာထည့်ထားလို့ဝိုင်းနေကောင်နှိမ်တော့ချနေရင်ကျွန်တော်ကတည်ရင်နဲ့အရှုံးဖြစ်သွားလိမ့်မယ်အဲ့တော့ကျွန်တော်ကိုပေါက်ကိုကျွန်တော်ကတိန်မဲထည့်ထားတယ်ကိုပေါက်ကြနိုင်ချေရှိတဲ့ကိုပေါက်ကြနိုင်ချေဖြစ်တဲ့ဖဲဒီကုံလုံးကိုတိန်မဲထည့်ထားတယ်ဆိုလိုတဲ့သဘောကကျွန်တော်တို့ကကြမဲ့ခွန်ရှိကိုမှအစားထိုးဖဲဒီမှာဘာတွေပါလဲဆိုလို့ရှင်တော့တည့်ရ2ရ3ရပါတယ်တည့်ရ2ရ3ရပါတဲ့ဟာကိုကျွန်တော်တို့အစားထိုးဖက်ဘူးနှစ်ကိုကျွန်တော်က4ပဲရှိတော့တည့်ရပဲຕົ້ມလိုက်တာအဲတည့်ရပဲຕົ້ມလိုက်တယ်ဖြစ်တဲ့အတွက်ကြောင့်မို့လို့ကျန်တဲ့3ရကိုကျွန်တော်ပမာတန်းလို့တတ်ຕົ້ມလိုက်လဲဆိုတော့ရှင်ဆွဲဖက်12ရထဲမှာတတ်ຕົ້ມလိုက်တယ်ဟုတ်ပြီနော်ဆွဲဖက်12ရတော့တတ်ထိုင်လိုက်အဲ့တော့နှစ်ကိုတည့်ရလဲထိုင်ရတဲ့အတွက်ကြောင့်မို့လို့နှစ်ကကိုးကြနိုင်ချေတအိမ်ပဲရှိတယ်ဟုတ်ပြီနော်တစ်ပါနေတဲ့အတွက်ကြောင့်မို့လို့ကိုးနဲ့ကလေးကလာပဲမပလုံးကိုကျွန်တော်တို့ကတိတ်ပြီးတော့ဒီချပန်ခွရှိကိုကစားကောမှာကလာပဲတိတ်မတုံးတာဖြစ်တဲ့ကြောင့်မလို့ကိုကနေပြီးတော့ကျွန်တော်တို့ကကစားတော့မယ်ဆိုလို့ရှိရင်ဘူရဲ့တည့်ရဲ့နှစ်ရဲ့ပဲရှိရရှစ်ကနေကင်ပြီးတော့ကစားမယ်ဆိုလို့ရှိရင်ဘူရဲ့ကိုရဲ့ရှိမှာဟုတ်ပြီနော်အဲ့တော့တကယ်လို့မြောင်းဝိုင်းထဲမှာတင့်နဲ့တည့်တွေများလာပြီဆိုလို့ရှိရင်အဲ့တည့်တွေကိုပါကျွန်တော်တို့ထက်လျှော့လိုက်ဟုတ်ပြီနော်အဲ့ဆိုလို့ကျွန်တော်တို့ဒီတစ်ကလုံးဝကိုတင့်နဲ့နှစ်နဲ့ကနှစ်ကတော့လုံးဝချွတ်ချွတ်ပေါ့နော်တည့်ရဲ့ပဲတုံးတော့ပေါ့နော်တစ်ကတော့ကျွန်တော်တို့ကကိုကြိုက်တဲ့လူဆိုတော့တုံးရတယ်ပေါ့နော်ကိုကောင်းကြီးထင်းနေတုံးရတယ်မထိနိုင်ဘူးလို့ရှိရင်လည်းတစ်ကလည်းတုံးလို့မရတဲ့ဖဲအမျိုးအစားတွေမှာပါတယ်ပေါ့နော်ဒီကောင်က
ดูเนี่ยบูเยตี้เนี่ยมาပဲရှိတာဟိုဒီကောင်အောင်လိုက်မယ်ဆိုရင်ဒူကိုတုံကြိုက်ကြမကြလို့ရှင်ဘူเยတီးရဲ့နေ့ပဲရှိတော့တယ်အဲ့ဒီလောက်ပဲရှိတော့တယ်အဲ့တော့ဖြစ်နိုင်ရည်တွေကိုကျွန်တော်တို့အများကြီးကိုစဉ်းစားပြီးမှဖိတ်တော့ကိုကန်ရတယ်ဗောနော်အဲ့တော့ဒီကြမ်းမဲ့ကိုရှိကိုကစားဖွဲ့ကဖြတ်လမ်းမရှိဘူးသူရဲ့ပုံစံနီးကိုတည်ုံနေတယ်ကစားလို့မရဘူးအဲ့ဆိုကျွန်တော်ဖိတ်ရောက်ကိုဖြန့်ပြီးတော့ကိုလိုချင်သလိုဇင်းလိုက်လိုက်ပြီးတော့ဇင်းလို့မရဘူးအဲ့တော့ကျွန်တော်ကလည်းခရောင်ကလေးပဲနှစ်ချက်တူသုံးချက်တူပြောလို့မရဘူး။ဘာလို့ပြောလို့မရလဲဆိုတော့ကျွန်တော်ရှိမှအခုမြင်နေရတဲ့ဖေးအရွယ်ဆင်လိုက်နဲ့ညီကိုတို့လေ့ကျင့်တဲ့ခါမှာဖြစ်လာမဲ့ဖေးအဆင်လိုက်နဲ့မတူတဲ့အတွက်ကြောင့်မလို့ဖြတ်ထုတ်ညံတုံးရတယ်ပေါ့နော်။အဲ့တော့နောက်တစ်ခုကဘာလဲကျွန်တော်တို့ကကလေးပဲကောင်းမနိုင်သေးဘူး။ခုနကတော့ကျွန်တော်ကလေးပဲတစ်ချက်ထုတ်လိုက်တဲ့အပေါ်မှာဖေးငိုင်းစာအကုန်လုံးဆင်လာပြီးသားဖြစ်သွားပြီ။ဒါပေမဲ့ကလေးပဲမထိုးနိုင်တဲ့ခါကျတော့တစ်ချက်တည်းနဲ့မထိုးနိုင်ဘူး။သုံးချက်လေးချက်လောက်ထိုးရတယ်။သုံးချက်လေးချက်လောက်ထိုးပြီးတော့မှသူတို့ဖေးကရွက်20လောက်ပဲရှိတယ်။မောင်ထိုးရတာရွက်နေစလောပဲရှိရဲ့အောက်ကဖဲတွေကဘာဖဲတွေမှသူတို့မသိဆွဲဖဲလည်းမပါဘူးဆွဲဖဲတွေလည်းမပါဘူးဟုတ်ပြီနော်ဆွဲဖဲတွေလည်းမပါဘူးဒါပေမဲ့ကစားဖို့အိမ်အတွက်ကတော့ရွက်20ဆိုတော့အိမ်20စာလောက်ထိကောင်းကောင်းလေးထိုးရတယ်ဟုတ်ပြီနော်ကောင်းကောင်းထိုးရတဲ့အခါမျိုးကျတော့လေ့ကျင့်တဲ့အခါမှာထိုးရတဲ့ဖဲကအပေါ်မှာဗျကျွန်တော်ထိုးရတဲ့ဖဲကအပေါ်မှာရှိနေတယ်ဟုတ်ပြီနော်အဲ့တော့လေ့ကျင့်တဲ့အခါမှာကိုယ်ကကလပန်ကောက်ထိုးပြီးဖဲကောက်ချိုးလိုက်ရောဝေးရေဒီကနေချူတော့မှလည်းဖဲကဒီမှာပေါ်ဆုံးမှာအဲ့တော့ကျွန်တော်တို့ကဒီကလပန်ထိုးတော့လေ့ကျင့်ပြတဲ့အခါကျရင်ဖဲချိုးကိုလေ့ကျင့်ရတယ်ဖဲချိုးထက်တာလို့ပြောတယ်ကျွန်တော်အရင်တော့ရှင်းမှတင်ရဘူးဖဲချိုးထက်တယ်ဆိုတာကချိုးမဲ့လျက်လက်သူချိုးမဲ့ပမာဏကိုခတ်မှန်ပြီးတော့အပေါ်နေတင်ပြီးတယ်ဒါဆိုကျွန်တော်ဒီလောက်တင်ပြီးတယ်ချိုးလက်ကောင်ကဒီလောက်ချိုးသွားတယ်ဆိုလို့ရှိရင်ဒီမှာကျန်ခဲ့သေးတယ်လေ15ရာ16ရာလောက်ကျွန်တော်မှတ်ထားတဲ့ဖဲအဲ့ဒါဆိုကျွန်တော်ဒီကနေ့ဝီလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကတည်ရင်နဲ့အနိုင်မှာပဲရှိတယ်အဲ့တော့ကလပန်ထိုးပြီးတော့ဖဲဝေရုံမှမရဘူးကလပန်ထိုးလိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဖဲကအပေါ်မှာပဲရှိတယ်ကျွန်တော်မှတ်ထားတဲ့ဖဲကပုံမှန်ရှိတဲ့အတွက်ကြောင့်မို့ကျွန်တော်တို့ကတထုပ်လုံးကိုကလပန်မထိုးနိုင်ဆိုလို့ရှိရင်ဖဲချိုးထက်ပြရတယ်ဖဲချိုးထက်ပြီးတော့ကစားလေ့ကျင့်ရတယ်ဟုတ်ပြီနော်အဲ့တော့ဒီပထမဆုံးလေ့ကျင့်တဲ့အခါမှာကျွန်တော်တို့ကကလပန်ထိုးတာမှန်အောင်ဖဲမချိုးပါနဲ့ဖဲမချိုးပါနဲ့ကလပန်ထိုးလိုက်ဝေကြည့်လိုက်ကလပန်ထိုးလိုက်ဝေကြည့်လိုက်ကလပန်ထိုးလိုက်ဝေကြည့်လိုက်အဲ့လိုမျိုးလုပ်ရတယ်အဲ့လိုမျိုးလုပ်ပြီးတော့ကျွန်တော်တို့မှန်လာပြီးဝိုင်းထဲမှာလည်းကျွန်တော်ကပြောသလိုဒိုရဲ့ခွန်ရဲ့ဒိုရဲ့ခွန်မောင်တို့ဘုံမှာပြောတော့နော်ခွန်တို့မတက်တော့တပေါင်းတပေါင်းလည်းဖြစ်ချင်းဖြစ်မှာပေါ့နော်အဲ့ဒါမတူတဲ့အိမ်မှာဘုံမှာဆိုလို့ရှိရင်ဒိုပါမယ်မတူတဲ့အိမ်ပါမယ်ဒိုပါမယ်မတူတဲ့ရင်ပါမယ်မဟုတ်ဘူးဒူနေမယ်ပါမယ်ဗျဝိုင်းနေမယ်ဝိုင်းမှာဒူနေမယ်ပါမယ်ကျွန်တော်တို့စီကြကြမကြိုက်ဝိုင်းနေကောင်နေရင်ကြမယ်ကျွန်တော်တို့ဆွဖင်းနဲ့ပြန်ပြီးတော့ကျန်တဲ့နေရင်ကိုစားလိုက်မယ်ဒါဆိုရင်တည်ရင်နဲ့အနိုင်မှာရှိတယ်ဟုတ်ကဲ့နော်အဲ့တော့အဲ့ဒီမှာနောက်တစ်ခုမေးရတယ်ဘလို့လက်စွပ်အကြောင်းပြောပြပါဆိုလက်စွပ်ကကျွန်တော်အရင်တော့ကလည်းအကြောင်းနဲ့ဗီဒီယိုဖိုင်တော်တော်များများထည့်ပြောပြရပေါ့နော်လက်စွပ်ကနှစ်ကွင်းရှိတယ်ပေါ့နော်တကွင်းကဒီလက်ညှိုးမှဥထားတဲ့ကွင်းကပုံမှန်ဆိုလက်ကလေးမှာဝတ်လို့ရတယ်ပေါ့နော်ကျွန်တော်လက်ကနည်းနည်းသေးတဲ့အတွက်ကြောင့်လက်စွပ်နှစ်ကွင်းတိုက်လို့ကျွန်တော်ဒီလက်ညှိုးမှဝတ်ထားတာပေါ့နော်လက်ညှိုးမှဝတ်ထားတဲ့အခါမှာဖဲကြည့်ဖို့မလွယ်ပါဘူးနော်ဖဲကြည့်ဖို့အတွက်မလွယ်ဘူးဒါပေမဲ့ကျွန်တော်တို့ဒီကောင်ကိုစလစ်ကက်မှတ်တဲ့နေရာမှာသုံးတာပါစလစ်ကက်ဆိုတာကဖဲကြည့်ဖို့မှတ်တာပါကျွန်တော်စလစ်ကက်ပေးရတယ်ဆိုလို့ရှိရင်ဖဲကိုတန်းချိုးကိုချိုးစီတဲ့နေရာနဲ့ချိုးလို့ရတယ်ဖဲကိုဒီလိုတခြားကြည့်ပြီးတော့ချိုးတဲ့လူမဟုတ်ဘူးနော်တခြားကြည့်ပြီးချိုးတဲ့လူမဟုတ်ဘူးဖဲလို့ချပြလိုက်တယ်တန်းကန်ပြီးတော့ဘက်ဆိုချိုးလိုက်တဲ့လူမျိုးအဲ့လိုလူမျိုးနဲ့တိုးတဲ့ခါကျတော့ရှင်စလစ်ကက်မှတ်ပြီးသုံးလို့ရပါတယ်စလစ်ကက်မှတ်လိုက်တယ်ဆိုလို့ရှင်ဒီဖဲတို့ကိုဒီ point တိုက်လိုက်တဲ့အတွက်ကြောင့်လူကောင်းချော်နေတယ်ချော်နေတဲ့အတွက်ကြောင့်မလို့ဖဲကိုအလဲနဲ့ကန်ချိုးတာမဟုတ်ဘဲနဲ့အဖျားကြီးကန်ချိုးတဲ့လူဆိုလို့ရှင်ကိုစလစ်ကက်မှတ်ပြီးတဲ့နေရာနေပြီးတော့တန်းပြီးတော့ကျိုးပါတယ်ဖဲကအဲ့တော့ကိုချိုးစီခြင်းတဲ့နေရာလေးချိုးခိုင်းတယ်မြန်မာတွေကစားတဲ့ခေါ်ပေါ်ဆိုရှင်ဘောဖြူရဲ့ကစားကွက်လို့ခေါ်တယ်အဲ့ဘောဖြူရဲ့ဆိုတော့ဘာလဲဆိုတော့မသိတဲ့လူကရှိတယ်ဘောဖြူရဲ့ဆိုတော့ငယ်တောင်းမှကျောင်းမှစာတင်တော့ကဘောမှရေးတဲ့ကျောင်းမြေပြင်နဲ့ရေးပြီးတော့အဲ့ဒီအမှုတ်လေးတွေလာဟဲ့အဲ့ဒီအမှုတ်လေးတွေလက်မှလူတွေတုတ်ပြီးတော့လက်မှလူတွေတုတ်လိုက်ပြီးတော့ဖေးရလေးတစ်ချက်ဆွဲလိုက်ပြီးအောင်ချလာတဲ့အဖေကချော်နေတယ်ဖေးတို့ရဲ့ပုံမှာနော်ဖေးတို့လူထက်လိုက်ပြီးဒီဖေးကမှတ်ထားတယ်ဆိုလူတင်လိုက်ပြီးဆိုရင်အဖေတို့ကချော်နေတဲ့နေရာချော်နေတဲ့ခါမှာကျွန်တော်ဖဲတို့လူချပြတယ်ဖဲတို့ကနည်းနည်းချော်နေတဲ့ဖြစ်တဲ့ကြောင့်မလို့ချွဲလူတောက်လိုက်ကန်လိုက်ပြီဆိုရင်အဲချော်နေတဲ့နေရာနေပြီးတော့တက်တခါလဲကျိုးသွားတာဖဲကအဲ့လိုပုံစံမျိုးဒါမှမဟုတ်ကိုလူနဲ့ကိုဆော့တဲ့ခါမှာလဲချိုးသမောက်ကိုလူထည့်ပြတဲ့ခါကျလို့ရှိရင်လဲသူကိုချိုးစေခြင်းနေရာကိုတိအောင်အဲ့လိုမျိုးမှတ်ပေးရအောင်ပြီနော်အဲ့တော့နောက်တစ်ခွင်ဒီလက်တကြွယ်မှာမှတ်ထားတဲ့ပွင့်ကဘာလောက်တာလဲဆိုရှင်ဆွဲဖဲစနစ်ရအတွက် marking ပေးတာအဲ့တော့ကျွန်တော်ကဝိုင်းနေကိုကိုမသိရဲ့လူတွေနဲ့ကစားတဲ့ခါမှာအဲ့ဒီဝိုင်းနဲ့ဝင်သွားတဲ့ခါမှာကျွန်တော်ကဆွဲဖဲကို marking ပေးခြင်းနဲ့နော်ဆွဲဖဲကို marking ပေးခြင်းဒီနှစ်ဖဲကိုကျွန်တော်ဆွဲဖဲနဲ့အနေနဲ့သုံးခြင်းနဲ့ marking ပေးခြင်းတဲ့ခါကျတော့ကျွန်တော်ဒီတောက်လေးရနေမှတ်ပါတယ်အဲ့တော့ဖဲကိုကြည့်နေတဲ့ကျွန်တော်တို့ကဒီလက်စွပ်မှာအကြောက်ကြမ်းလေးပါတဲ့အတွက်ကြောင့်မလို့ဒီတောက်လေးရနေလူတွေချစ်လိုက်ပါတယ်တစ်ချက်ဟုတ်ပြီနော်ဒီတောက်ကိုချစ်လိုက်ပြီဆိုရင်ဒီဘက်တောက်လည်းချစ်မယ်ဘယ်နော်ဒါဥပမာနှစ်တရုတ်ကိုမှတ်မယ်ဆိုလို့ရှိရင်ခဏဘတ်ရှိတဲ့ဘက်နှစ်ချမ်းနေပြီးတော့ချစ်ထားတယ်ဒီရလည်းချစ်ထားတယ်ဒီရလည်းချစ်ထားတယ်ဆိုရင်ဒါကနှစ်ဖဲဆိုတော့ကိုကတိပါပြီအဲ့ဒီနော်ကိုကတကယ်လို့ဖဲဆွဲရမယ့်အခါမျိုးကြတော့ဖဲတို့ရဲ့အပေါ်ဆုံးမှာဖဲယောဂါဒီလိုမျိုးရှိနေခါကျတော့ကြည့်လိုက်တဲ့ဒီဘက်နှစ်ဖဲဆိုတာသိတယ်။ဥပမာကျွန်တော်တို့ဆွဲလိုက်တယ်ဆိုရင်အပွင့်တက်နိုင်ခြင်းရှိလား။ဥပမာကျွန်တော်တို့၅ဖဲလောက်မှတ်ထားတယ်ဆိုလို့မဟုတ်နော်။၅ဖဲလောက်မှတ်ထားတယ်ကျွန်တော်တို့မှာက၄ပေါက်ရှိတယ်ပေါ့နော်။၄ပေါက်ပဲကြာလို့ဖဲဆွဲခြင်းနေဆိုလို့ရှိရင်ဒါ၅ပဲမှတ်သိရင်ကျွန်တော်တို့ဆွဲလိုက်မယ်။တကယ်လို့ကျွန်တော်တို့မှာက၄ပဲရှိတယ်ကျွန်တော်တို့က၆ဖဲကိုမှတ်ထားတာ။
ကျွန်တော်မှ၄ပေါက်ရှိတယ်ဒီမှာ၆ဖိန်ဖြစ်နေဆိုလို့ရှိရင်တော့မဆွဲတော့ဘူးဗာဆွဲလိုက်ကျွန်တော်ပူဖြစ်မှာ၄နဲ့ပဲနေလိုက်ရင်တော့အချိန်နဲ့ရကန်ကောင်းမိနိုင်အောင်မယ်အဲ့တော့ဖဲကိုဆွဲဖဲအတွက်သုံးတာနောက်တစ်ချက်ဗာလဲဆိုတော့ဝိုင်းနေကောဝိုင်းနေကောဖဲရဲ့မြေမှောက်ထားတဲ့ခါမှာကျွန်တော်တို့ဆွဲမှတ်ထားတဲ့ marking ပေးရတဲ့ဆွဲဖဲစနစ်ကမပါဘူးဆိုမပါဘူးဟုတ်ပြီနော်မပါဘူးဆိုလို့ရှိရင်အကောင့်ဖဲကဒူဆိုလို့တက်လာမှာတော့အကောင့်ဖဲကဒူမဟုတ်တဲ့အတွက်ကြောင့်မလို့မဆွဲဖက် marking ပေးတဲ့ဖဲနှစ်ရက်မပါဘူးဆိုလို့ရှိရင်ဒီကောင့်ဖဲက၄ပေါက်မကျော်ဘူးအဲ့မနော်၄ပေါက်မကျော်ရင်ဒီကောင်ထပ်ဆွဲရတော့ဒီကောင်ဆွဲလိုက်လို့ကျွန်တော်တို့ marking ပြန်ဖဲမဟုတ်ဆိုလို့ရှိရင်အဲ့ဒီကောင်သုံးရရင်ကျွန်တော်တို့ဖမ်းလိုက်လို့ရတယ်တကယ်လို့ဒီကောင်မှောက်ထားတယ်ကျွန်တော်တို့ marking ပြန်ဖဲတရွတ်တရွတ်ပါတယ်ဆိုလို့ရှိရင်ဒီကောင်အိမ်ကိုကျွန်တော်တို့ဖမ်းလို့မရဘူးဒီကောင်အိမ်အနည်းဆုံး6ပေါက်မှရှိတယ်6ခု10ပေါက်မှရှိတယ်6ခု10ခု6ခု10ခုနိုင်လို့ရှိရင်တော့ဖမ်းလို့ရတယ်10မပေါ့နော်6ရွခွန်မှရှိတယ်ပေါ့နော်6ရွခွန်ရောနိုင်ရင်ဖမ်းလို့ရတယ်အပြင်နော်အဲ့တော့ marking 12ရက်အကြောင်းကကျွန်တော်ကိုယ့်ဘက်ချန်နယ်မှာတင်ထားတဲ့ marking 12ရက်ပါဖဲရီပေးတင်နေဆိုတဲ့အကြောင်းကိုလည်းတင်ထားပေးပြီးတော့နော်အဲ့ဒီမှာကျွန်တော် marking ဖဲကိုမြင်လိုက်တဲ့အခါမှာဒီကောင်ဖဲ2ရက်တည်းရှိတယ်မှောက်ထားတယ်ဒူတော့မဟုတ်ဘူးကိုက5ပေါက်လောက်ရှိတယ်ပေါ့နော်ဖမ်းကျင်တယ်ဒါပေမဲ့ဒီကောင်မှာ marking ပေးတဲ့ဖဲ2ရက်ပါနေဆိုတော့အဲ့ဒီ5နဲ့တော့ဖမ်းလို့မရဘူးဒီကောင်အိမ်ကိုဒီကောင်အိမ်ကအနည်းဆုံး6မှရှိတယ်ဟုတ်ပြီနော်အနည်းဆုံး6မှရှိတဲ့ဒီကောင်အိမ်ကိုဖမ်းလို့မရဘူးတကယ်လို့သူက marking ဖဲ2ရက်မဟုတ်ဘူးဒူမဟုတ်ဘူးဆိုရင်ဒီကောင်အိမ်ကဆွဲရပြီဆိုရလို့ဆွဲလိုက်တာမှ marketing ဖဲတရမမပါဘူးဆိုတော့တုံးရလို့ marketing ဖဲမဟုတ်ဘူးဆိုလို့ရှိရင်ဒီကောင်အိမ်ကိုတန်းဖမ်းလိုက်ရဒီကောင်ရဘူးတင်းနေပဲရှိတယ်။တကယ်လို့ marketing ဖဲပါလို့ရှိရင်တော့ marketing ဖဲ4လား5လားဆိုတော့ကိုယ်တိနေတဲ့အတွက်ကြောင့်ဒါ marketing ဖဲဆိုပါဆိုပေါ့နော်။ marketing ဖဲဆိုလို့ရှိရင်ဒါ number 4စားပါဘူး။4 marketing ဖဲဆိုလို့ရှိရင်ဒီကောင်2ရက်နဲ့ဆွဲမယ်ဆိုရင်ဒီကောင်ကကျွန်တော်တို့ marketing ပြတဲ့ဖဲကိုဆွဲလိုက်တယ်ဆိုလို့ရှိရင်ဒီကောင်အိမ်ကိုကျွန်တော်တော့ဖမ်းလို့မရဘူး။ဒီကောင်အိမ်ကနောက်တော့မှရှိတယ်6ခု10ခုဖြစ်သွားပြီဒီကောင်အိမ်ကအနည်းဆုံး6ဖြစ်သွားပြီဗျ။ဒါကိုပြတဲ့ marketing ဖဲရောတိရင်ပေါ့နော်။ကွာဒါလေးကိုပေးရတယ်ဆိုလို့ရှိရင်ဒီကောင်ဖေက6ခု10ခုမှရှိအနည်းဆုံး6ရှိတယ်ဗျဆလိုတဲ့ဘောကအနည်းဆုံး6ရှိတယ်အဲ့လိုပုံစံမျိုးအဲ့တော့ marketing ဖေတွေပဲဒီကောင်မှကြားတယ်ဆိုတော့ပုံကောင်တော့ဒီကောင်ကိုကြည့်လိုက်ရင်ဘယ်နှပေါ့ဆိုတော့ကွာတန်းသေးတယ်အဲ့လိုပုံစံမျိုးအဲ့တော့ဒီမှာမှတ်ဝတ်ထားတဲ့လက်စွပ်က marketing 12ရက်အတွက်သုံးတော့ပါ marketing 12ရက်ပဲပေးစရာလိုပါတယ်အဲ့ဒီ12ရက်ကဖဲဆွဲသမားကိုကျွန်တော်ဖမ်းဖို့အတွက်သုံးတော့ပါနောက်တစ်ယောက်ကဗာမီးရဲ့ဆိုတော့ကျွန်တော်ကဖဲတို့ထုတ်လုံးကို marketing ပေးရတယ်ကျွန်တော်တိုက်ရတာရှုံးနေတယ်ပဲတို့တို့လို့ marketing ပေးရတာနဲ့နိုင်တာနဲ့ဘာမှမဆိုင်ပါဘူးပဲတို့တို့လို့ marketing ပေးရတယ်ဆိုတော့ဘာဖြစ်လဲဆိုတော့ဖဲဝိုင်းမှာဘယ်သူတွေဘယ်နှပေါက်ကြလဲဆိုတော့ကိုတိတာပေါ့ဒါပဲရမယ်ဘယ်လိုနိုင်ပါလဲအဲ့တော့ marketing ဆိုတာကဘယ်ဒုကိုဖန်းတင်လဲမဖန်းတင်လဲဆိုတော့ဆုံးဖြတ်ဖို့အတွက်သုံးတာဖဲနိုင်ဖို့အတွက်သုံးတာမဟုတ် marketing ကဖဲနိုင်တဲ့ဖဲနိုင်အောင်ကစားတာမဟုတ်ဘူးဟုတ်ပြီနော်တော်တော်များအတိတ်ပဲကောက်လွှဲနေပေါ့နော်ဟိုတချို့လဲလာမိရဲ့ကို marketing နေရတော့ကျွန်တော်တို့ဘက်ဝိုင်းမှာသုံးလို့မရဘူးအဲ့ကျွန်တော်စဉ်းစားရဘာဟုတ် marketing မဟုတ်တော့တုံးမရဘူးပြောတာလေပေါ့နော် marketing ဆိုတာကတို့တိတဲ့ marketing ဆိုတာကဘယ်လိုပြောမလဲအိမ်ကနေပြောအာဖေဖေတူတူချာပြင်သွားတာပေါ့နော်အဲတချို့ဆိုတိလိုက်မယ်ဖြတ်တာတို့တောက်လီဖြတ်တာတို့နက်ပူတိရတာတို့ငါဆေးပြားဖေကစားကုတ်လို့ပေါ့နော်အဲဖေတို့တောက်လီတိုင်းဖြတ်ပြီးတော့တိရတာတို့အဲအဲ့လိုမျိုးထင်တာပေါ့နော် marketing ဆိုတာအဲ့ဒီအထိပ္ပယ်မဟုတ်ဘူးဗျ marketing ဆိုတာအမှတ်သားကိုပြောတာဝိုင်းထဲမှာပဲလုပ်ရတာအိမ်ကြီးလုပ်ွားစရာမလိုကျွန်တော်ဝိုင်းထဲမှာဖေတို့ကအကဲနဲ့ကောင်ဖေတို့မကြိုက်ဘူးဆိုလို့ရှင်ဖေတို့ပြန်လဲအောင်မှာဖေတို့ပြန်လဲလိုက်တာနဲ့ကိုကကိုလက်ထဲဖေရွက်ရောက်တဲ့ဖေရွက်ကိုပဲကိုကမူတည်ပြီးတော့မှတ်နေရမှာမှတ်ပြီးတော့ပဲကိုသုံးမဲ့ဖေရွက်ကိုပဲကိုမှတ်နေရမှာအာရှစ်ဖေလိုချင်တဲ့ရှစ်ဖေကိုမှတ်မယ်အာဥပမာဒီရှစ်ဖေစလစ်ကတ်သုံးရရှစ်တို့ပါလို့ဆိုစလစ်ကတ်သုံးရပြတော့ကြောင့်ဖေတို့ဒီမှာကန်ထားတယ်ကျွန်တော်လက်ညှိုးမှာဆိုစလစ်ကတ်တော့ပဲသုံးတာဒီမှာဒီကောင်ကနောက်ပိုင်းထိန်းထားလိုက်တယ်မအောင်ပြီးဒီမှာလက်မနဲ့ဖြီးပြီးတော့ဒီကောင်ကလိုပုတ်လိုက်တယ်ဆိုလို့ရှင်ဒီကောင်စလစ်ကတ်ဖြစ်သွားပြီဟုတ်ပြီနော်စလစ်ကတ်ဖြစ်သွားပြီတော့ကြောင့်မလို့ဒီကောင်ကဂျားလက်ထဲလိုက်လေအဲ့ဒီနေရာနေပြီးတော့ချော်နေဖေးရအဲ့ကျွန်တော်ကလက်ညှိုးမှာဝေထားတာ slick cap ကိုသုံးတာပါဖက်ကြည့်ဖို့မလွယ်ဘူးပေါ့နော်ဖက်ကြည့်ဖို့လွယ်တဲ့လက်စွပ်ကတော့ဒီကနေ့နေကြည့်တဲ့လက်စွပ်လေးကိုဝယ်ပြီးလို့ရှိရင်လက်ကလေးမှာဝတ်ပါလက်ကလေးမှာဆိုဖက်ကြည့်ရတာပိုလွယ်ပေါ့နော်အဲ့လက်ကလေးဝတ်လို့မရအောင်လက်ညှိုးမှာတော့ slick cap ကိုသုံးတာဖက်ချိုးအတွက်မှတ်တာပဲသုံးတာများတယ်ပေါ့နော်အဲ့ဒါပါအဲ့တော့ marking ကဖေးရနှစ်ပဲတည်ပါပါနိုင်မှာမဟုတ်ပေါ့အဲ့တော့ဟိုဒီ hand slide တို့ classic pad တို့ကတော့ကျွန်တော်ဗီဒီယိုဖန်ကြည့်ပြီးတဲ့လူတရားမှာသူ80လောက်တော့ကစားတက်ပါတယ်။အဲကြပန်ခွရှိကူကတော့ဒီဆယ်လအတွင်းမှာကစားတက်တဲ့လူတွေရှိမှာပေါ့နော်။ကျွန်တော်မသိတာရဲ့စကားလာမပြောပြတာရဲ့ကြောင့်ကျွန်တော်လည်းမသိတာဖြစ်မှာနော်။ကျွန်တော်လာစကားလာပြောပြတဲ့ညီကိုတွေမှာတော့အခု6လ9လတော့လေ့ကျင့်လိုက်တဲ့အခါမှာတော်တော်လေးကစားနိုင်သွားတယ်ဆိုတာလူတကူချက်တဲ့3-4လောက်ရှိတယ်ပေါ့နော်။ True စစမ်းပေါ့နော်။အဲတင်းနေတက်ထားတဲ့လူတွေတော့မဟုတ်ဘူးနော်။ YouTube ကနေပဲကြည့်ပြီးတော့သူတို့ကစားတဲ့လူတွေ Okay ။အဲ့တော့ဒီနေ့မှာတော့ကျွန်တော်အဲ့ဒီ Japan Konshiku ရဲ့ Caliban Tool အဲ့အချိန်မှာလေ့ကျင့်သင်တဲ့အကြောင်းလေးရယ်ခုနမေးတဲ့ဒီလက်စွပ်ဘာကြောင့်လက်စွပ်ကိုသုံးတာလဲဘယ်လိုသုံးရလဲဆိုတာပြီးတော့ marketing အကြောင်းလေးရယ်ကျွန်တော်ပြောသွားတာပေါ့နော်အဲ့တော့ GPN ညီကိုကြီးအားလုံးကျေးဇူးများကြီးတင်ပါတယ်ဗျာ